Okay, TBH Labs နဲ့ကြိုဆိုပါရစေ။တိတ်မကြခင်ကထွက်ထားတဲ့ ROG Phone 6 Pro မှာ 18K အထိ RAM ပါလာတာကိုသတိထားကြမိလိမ့်မယ်လို့ထင်တယ်။တခြား flagship တွေမှာလည်း 16K လောက်အထိတော့ ပါလာတာကိုတွေ့ရတယ်။ဒါပေမဲ့ iPhone 13 Pro မှာကျတော့ RAM က 6K ပဲပါတယ်။iPhone 13 မှာဆိုရင် 4K ပဲပါတယ်။အဲ့ဒါဟာလည်း iPhone တွေက multitasking မိုင်းမှာ 16K လောက်ပါတဲ့ Android တွေနဲ့ဘာမှမကွာနိုင်ရအောင်။ဘာဖြစ်လို့လဲ။အဲ့ဒါကိုဒီ video မှာရှင်းပြမယ်။ဆိုတော့ RAM ဆိုတာဘာလဲ? RAM ရဲ့အရှိကောက်က random access memory ပါ तू က phone ရဲ့ storage လိုမျိုးပဲ तू တိမ်းထားနိုင်တဲ့ PC တစ်ခုပဲပေါ့နော် data တွေကို तू တွေမှာတိမ်းထားနိုင်တယ် ဒါပေမဲ့ तू ကအကြာကြီးမတိမ်းပေးထားနိုင်ဘူး long term မဟုတ်ဘူး short term ပဲခဏပဲ तू power ဖွင့်ထားတဲ့အချိန်အထိပဲ information တွေကိုမှတ်ပေးထားနိုင်တယ် power ပိတ်လိုက်ပြီဆိုတာနဲ့ သူ့ထဲက information တွေ data တွေအကုန်လုံးပြတ်သွားတယ် so RAM ကိုဘယ်လိုနေရာမှာသုံးလဲဆိုတော့ ကိုယ်လက်ရှိသုံးနေတဲ့ application တွေရဲ့ data တွေကိုခဏလေးတိမ်းပေးထားတဲ့နေရာမျိုးမှာသုံးတယ် ဆိုတော့ခင်ဗျာ app တစ်ခုကိုဖွင့်ထားတယ် နောက်တစ်ခုကိုထပ်ဖွင့်မယ်ဆိုရင်ပထမ app က RAM ထဲမှာရှိနေတဲ့အတွက် အဲ့ဒီ app ကိုပြန်သုံးမယ်ဆိုရင်နောက်တစ်ခါထပ်ပြီးတော့ loading လုပ်စရာမလိုဘူး loading လုပ်ပြီးသား ready made ပေါ့နော် အကုန်ပြီးပြီးသားဟာကိုခဏတိမ်းထားလိုက်တာသူ့ထဲမှာ so တနည်းအားဖြင့်ပြန်ပြောရရင် loading ပြန်လုပ်စရာမလိုတဲ့အတွက် ကိုထားခဲ့တဲ့နေရာမှာပဲရှိမယ် ဆိုတော့ RAM ပုံများလေလေ ခုနကပြောသလိုမျိုး app တွေအများကြီးတစ်ပြိုင်တည်းဖွင့်ထားလို့ရလေလေပဲ ကိုက app တွေအများကြီးဖွင့်လိုက်တော့ app အသစ်တစ်ခုထပ်ဖွင့်တဲ့အခါမှာတိမ်းဖို့ RAM မလောက်တော့ဘူးဆိုရင် ဟိုအရင်ဆုံးတည်းက ဖွင့်ခဲ့တဲ့ app တွေထဲမှာတစ်ခုကို RAM ကနေဖြတ်ချခဲ့ရတယ် ဆိုတော့နောက်တစ်ခါအဲ့ဒီ app ကိုပြန်ဖွင့်ရင် loading ပြန်လုပ်ရမယ် ဆိုတော့ theoretical ရက 4K RAM ရှိတဲ့ phone ထက် 8K RAM ရှိတဲ့ phone က active process ပြောမှာဆို app တွေကိုပုံများများဖွင့်ပေးထားနိုင်တယ် အဲ့ဒါဆိုရင်ဘာဖြစ်လို့ iOS ကကြတော့ 6K RAM နဲ့တင်အလုပ်ဖြစ်နေတာလဲ ပထမဆုံးတစ်ခုအနေနဲ့က Android နဲ့ iOS application တွေနဲ့ဒီဆောက်ပုံကြီးကမတူဘူး iPhone နဲ့ iPad တွေက software ရော hardware ရော company တခုတွေကနေလောက်တာ ဆိုတော့ iOS app တွေရေးတဲ့အခါမှာ အဲ့ဒီ chipset တွေအတွက်ကိုတည်တံ့လုပ်ထားတဲ့ native programming language တွေနဲ့ရေးလို့ရတယ် iOS app တွေမှာရေးတဲ့ကုတ်တွေကို Apple CPU တွေကတခုမှ translate လုပ်စရာမလိုဘူး အကုန်နားလဲ တန်းပြီးတော့နားလဲ မြန်မာလူတယောက်ကိုမြန်မာလူပြောလိုက်သလိုပဲဗျာ ဒါပေမဲ့ Android app တွေကြတော့အဲ့လိုမဟုတ်တော့ Android phone တွေအတွက်ကကြတော့ chipset ထုတ်တဲ့ company တွေကအများကြီးရှိတယ် Qualcomm ရှိမယ် Samsung MediaTek Google မျိုးစုံရှိတယ် ဆိုတော့ Android app တွေရေးတဲ့အခါမှာမတူညီတဲ့ hardware တွေမှာ compatible ဖြစ်အောင်အဆင်ပြေအောင် common language ကို translate ပြန်လုပ်လို့ရတဲ့ programming language တွေနဲ့ရေးရတယ် ဆိုတော့အဲ့ဒီ code တွေကို bytecode လို့ခေါ်တဲ့ common language တွေစီကို translate လုပ်တယ် ပြီးတော့မှသက်ဆိုင်ရာ chipset တွေနဲ့ native code တွေစီကိုပြန်ပြီးတော့ translate လုပ်ရတယ် ဆိုတော့ bytecode ကနေပြီးတော့ native code စီကို translate လုပ်တဲ့အခါမှာ iOS လိုမျိုး native code လိုမျိုး execute လုပ်တာမျိုးထက် resource တွေပိုကုန်တယ် ဆိုတော့ Android တွေမှာသူနဲ့ပုံစံတူ iOS application တွေထက် RAM မှာနေရာပိုယူတယ် ဆိုတော့နောက်တစ်ခုကကြတော့ Android နဲ့ iOS မှာ RAM ကိုစီမံခန့်ခွဲတဲ့ manage လုပ်တဲ့ပုံစံကြီးမတူဘူး Android က garbage collection ဆိုတဲ့ RAM management system ကိုသုံးတယ် iOS ကကြတော့ automatic reference counting ARC ဆိုတဲ့အကောင်ကိုသုံးတယ် Android ရဲ့ garbage collection မှာသူအချိန်တစ်ခုစီမှာမသုံးတော့တဲ့ object တွေကို detect လုပ်နေတယ် တကယ်လို့ amount တစ်ခုကြာလာတဲ့အချိန်မှာ phone ထဲက memory မလောက်တော့ရင်ပဲဖြစ်ဖြစ်အဲ့ ဒီ object တွေကို RAM ထဲကနေပြီးတော့ root out လုပ်ပြီးတော့ထုတ်လိုက်တယ် iOS ရဲ့ automatic reference counter မှာကြတော့ तू memory ထဲမှာရှိနေတဲ့ object တွေကိုတခြား object ဘယ်နှခုက reference လုပ်နေလဲဆိုတာပေါ်မူတည်ပြီးတော့ number တွေသတ်မှတ်လိုက်တယ် တကယ်လို့တခြား object တွေက refer မယူနေတော့ဘူးဆိုလို့ရှိရင် 0 ဖြစ်သွားတယ်ဆိုရင် အဲ့ဒီ object ကို memory ထဲနေထုတ်လိုက်တယ် garbage collection ကသတ်မှတ်ထားတဲ့အချိန်ပေါ်မူတည်ပြီးတော့မှမသုံးတော့တဲ့ object တွေကို remove လုပ်တာဖြစ်တဲ့အတွက် RAM ထဲမှာတိတ်အသုံးမဝင်တဲ့ object တွေနဲ့ပြည့်နေတယ်နေရာပိုယူတယ် ARC မှာကြတော့အသုံးမဝင်တဲ့ object လို့သိတာနဲ့ချက်ချင်းတန်းပြီးတော့ remove လုပ်တာဆိုတော့အဲ့ပြဿနာမရှိဘူး ပြီးတော့ Android က iOS လောက် background running process တွေပေါ်မှာမတင်းကျပ်ဘူး actively သုံးနေတာမဟုတ်တဲ့ apps တွေကိုလည်း RAM ထဲမှာထားပေးပြီးထားတယ်ပေါ့နော် iPhone မှာကြတော့အဲ့လိုမလိုအပ်တဲ့ background process တွေကိုချက်ချင်းရပ်ပစ်လိုက်တာမျိုးရှိတယ် ဆိုတော့အဆုံးသတ်ရလို့ရှိရင် Android နဲ့ iOS ကအလုပ်လုပ်ပုံချင်းမတူတဲ့အတွက် RAM လိုအပ်ပုံချင်းလည်းမတူဘူး Android ကပို့ပြီးတော့ flexible ဖြစ်တယ် flexible ဖြစ်တဲ့အတွက် RAM လိုအပ်ချက်များတယ် resource လိုအပ်ချက်များတယ် ဒါပေမဲ့ RAM က phone တွေမှာတိတ်ပြီးတော့ဈေးကြီးတဲ့အစိပ်ပိုင်းဖြစ်တဲ့အတွက် အဲ့ဒါပြဿနာတော့သိမရှိဘူးပေါ့နော် RAM ကို Android manufacturer ရထည့်ပေးနိုင်နေတဲ့အတွက် AC ပဲ ဟုတ်တယ်လေ ပို့လို့လားထည့်လိုက်လေဘလုံးမှဈေးမကြီးတာပေါ့ အဲ့လိုနေပဲဆက်သွားနေတာပေါ့ ဆိုတော့ ခင်ဗျားတို့ရော Android phone တွေက RAM ပိုများနေတာဘာကြောင့်လို့ထင်ခဲ့ဘူးလဲ RAM ပိုများတိုင်း ပိုကောင်းသွားမယ်လို့ထင်ခဲ့ဘူးလား RAM နေနဲ့ပတ်သက်ပြီးတော့ ခင်ဗျားတို့အရင်တုန်းက အထင်မှားခဲ့တာလေးတွေကိုအောက်က comment တွေမှာဝင်ရောက်ဆွေးနွေးခုံပြီးတော့လောက်ရပါတယ် Okay. Now, you want to do that.